ချစ်လာစွာသောဧကမန္တမတော်ဒီကနေ့ဟာမာရယာတခင်မအကောင်းကိတ္တမတော်ထာမပြတိတ်တော်ခိုင်တော်ပွင့်နေခြင်းဖြစ်ပါတယ်။အမေသိန်းတော်ရဲ့ဝတ်ပြုခြင်းနှင့်မှာဒီပွင့်နေ့ဟာမတ်လ25ရက်နေ့မှာကျရောက်ပါတယ်။ကရင်စွေတို့ဖြစ်မွေးဖွားခြင်းမတိုင်ခင်ကိုလအလိုမှာပရမဥစွာလူဖြစ်ပရိဒတိယူရနေလို့နားလည်လို့ရပါတယ်။ဒီနေ့မှာတော့မတ်လ25ရက်ကဟိုလီဝိတ်မှာကျရောက်တဲ့အတွက်ဣဇဒာခတော်ရဲ့ခြင်းများအပြီးဒီကနေ့ကိုရှေ့ထားခြင်းဖြစ်ပါတယ်။တကယ်ခရစ်တော်ဖျားမွေးဖွားခြင်းခရစ်မတ်နေ့ရက်ကကယ်တဲ့ချက်တမန်အတွက်အရေးကြီးတယ်ဆိုရင်ဒီနေ့ကောင်းကင်မတော်မှမေတော်ခင်မထာအမိတော်ပြတဲ့နေ့ရက်ဟာလည်းအရေးကြီးပါတယ်။ဘာလို့လဲဆိုတော့တကယ်ခရစ်တော်ဖျားရှင်ဟာမေတော်ခင်မရဲ့ဝါကျန်တိုင်းမှာပရိဒတိယူခြင်းမရှိဘူးဆိုရင်မွေးဖွားခြင်းခရစ်မတ်နေ့ရက်ရှိမှလည်းမဟုတ်တဲ့အတွက်ဖြစ်ပါတယ်။မေတော်မာရီယာအားတရားမင်းမေတော်ပြတဲ့အကြောင်းနဲ့ပတ်သက်ပြီးဒီနေ့ဖတ်ရတဲ့ဧဝံဂေလိကျမ်းစာမှာကောင်းကင်မတော်ကဂဗရီယဲလ်ကမေတော်တခင်မထံသို့လာ၍ယေရှုတော်ပေါင်းနဲ့ပြည့်စုံတော်တခင်မဒိနိုင်မြေကရှိစေတည်းသာရပြားခင်ဒီသင်နဲ့တူရှိတော်မူ၏သင်ဒီပြားခင်အရေးပေးခြင်းကိုခံရလေသည်သင်ဝန်၌ပရိဒေဆွဲ၍သင်ဒီသာယောက်ချကိုဖွားမြင်လေမည်တွေ့အမည်ကိုယေရှုမေခေါ်ရမည်လို့မိတော်မူလေအစပိုင်းမှာမေရော်ကီမကနာမလေးတဲ့အတွက်စွေစွာဖြစ်ခဲ့တဲ့ဤအမှုအရာကြီးညီတို့ဖြစ်နိုင်မည်နည်းအကြောင်းမူကားကျမနဲ့ခင်ပေါ်မရှိပါကောင်းကင်မတော်အားပြပြောခဲ့တယ်။ကောင်းကင်မတော်ကလည်းဝိညာဉ်တော်မြတ်ဒီသင်ပေါ်တော့ဆင်းသက်လိမ့်မည်။အမြင့်ဆုံးသောအရှိတကူတော်ဒီလည်းသိကိုနာမတော်မလိမ့်မည်။ထို့ကြောင့်တင်မဖွားမြတ်တော်သူငယ်ဒီတန်ရှင်မှမြပြီးဘုရားခင်သားတော်ကိုခေါ်ဝေါ်ခြင်းခံရလိမ့်မည်။အကြောင်းမူကားဖျားခင်မတနိုင်တော့အရာတစ်စုံတစ်ခုမြတ်မရှိဟုမိတ်ဆိုတဲ့အခါမေရော်မာရီယာကလည်းဂျမတီသာရဖျားခင်အစေခံဖြစ်ပါ၏။ဒေးစကားတိုင်းဂျမနိုင်ဖြစ်ပါစေဟုကြောက်ချခဲ့တယ်။ဂျိုဆက်နဲ့ဆက်စပ်ထားပြီးသူမေရော်ခင်မအနေနဲ့အင်းထောင်ရဲ့အတွက်ရည်ရွယ်ချက်ရမချက်တွေအများကြီးရှိနေမှာတော့အသေးစားပဲဖြစ်ပါတယ်။ဒီလိုချင်းနဲ့မြို့မှာတရားနာမှာတော့ကနေဖျားခင်ကအမိတော်ပြခိုင်းတဲ့အခါမေရော်ခင်မဆွေစွာဖြစ်ခဲ့ရတယ်။ကိုယ်ဆိုရာကယောက်ျားမရှိပဲကိုယ်ရှိရတော့မယ်ဆိုတဲ့ခံစားချက်ကမေတော်ကိုကြောက်ရွံ့စေခဲ့မိမှတေချာတယ်ဒါပေမဲ့မေတော်ခင်မဟာမိမိရဲ့ဆန္ဒထက်ဘုရားခင်ရဲ့အလိုတော်ကိုရွေးချယ်ခဲ့တယ်မေတော်ခင်မရဲ့ဂျမတီသာရဘုရားခင်အစေခါဖြစ်ပါ၏သင်္ကေတတိုင်းဂျမနဲ့ဖြစ်ပါစေလို့ဘုရားရဲ့အလိုတော်ကိုနာခံခြင်းကတစ်ချိန်ခါကဘုရားရဲ့စကားကိုနာမခါခဲ့တဲ့အန္တနဲ့ဧဝတ်တို့ရဲ့အပြည့်အကြောင်းလူတအားလုံးကျေးဇူးတော်အခြေအနေမှဆွမ်းရှောက်ခဲ့ရတဲ့အဖြစ်မှကယ်တင်ခြင်းသာဆစီပြန်လည်ရရှိခဲ့တယ်။မေရော်ခင်မရဲ့ဖျားရက်လူတော်ကိုလက်ခံမှုနာခံမှုကြောင့်ကယ်တင်ခြင်းဖျားသားတော်တခင်ယေရှုလူဖြစ်ယူပြီးကယ်တင်ခြင်းမှုတော်ကိုဆောင်ရွက်နိုင်ခဲ့တယ်။ဒီနေ့ပွဲနေ့ကိုကျင်းပတဲ့အခါမေရော်ခင်မကဲ့သို့ကျွန်တော်အားလုံးလည်းယုံကြည်ခြင်းတည်တည်မှဖျားရက်လူတော်ကိုအစင်နာခံတက်ရှင်မယ်ဆိုရင်ကျွန်တော်ရဲ့အနာခံချက်ကအလဟာတမဖြစ်ပဲအများအတွက်ကောင်းကျိုးဖြစ်စေမယ်ယေရှုတော်ခံစားရမှာဖြစ်ပါတယ်